order အသစ်အတွက်အကြီးကျယ်အားပြိုင်နေကြပါတယ်အဲ့ဒါလိုအချိန်မျိုးမှာနောက်ကျမကြံရအောင်နိုင်ငံတွေဟာအပြိုင်ဆိုင်လှုပ်ရှားနေကြပါတယ် New World Order လို့ခေါ်တဲ့ order အသစ်တည်ဆောက်တဲ့အချိန်မှာနေရာမရလိုက်တဲ့သူတွေဟာနှစ်ပေါင်းများစွာနေရာမရဖြစ်သွားတတ်ပါတယ်အဲ့ဒါကြောင့်အပြိုင်ဆိုင်နေရာလူကြတာပါ order အတီးဖြစ်သွားပြီဆိုလို့ရှိရင်နေရာတောင်းရတာနောက်ပိုင်းကျမှတောင်းရတာခက်တတ်ပါတယ်အဲ့ဒါကြောင့် order အတီးမဖြစ်သေးခင်မှာအပြိုင်ဆိုင်လှုပ်ရှားကြတာပါကျွန်တော်တို့မြန်မာနိုင်ငံမှာຫນွေဦးတော်လှန်ရေးဖြစ်နေပါတယ်တနည်းအားဖြင့်ပြောလို့ရှိရင်အလွန်ပြစ်ထန်တဲ့ပြည်တွင်းစစ်ကြီးဖြစ်နေပါတယ်အဲ့ဒါလိုပြည်တွင်းစစ်ကြီးဖြစ်ပွားနေတာဟာလေပြည်တွင်းမှာ order အသစ်တည်ဆောက်နေတာပါပဲအဲ့ဒါလိုအချိန်မျိုးမှာတိုက်နိုင်တဲ့သူကနေရာရသွားတတ်ပါတယ်နိုင်ငံရေးခေါင်းဆောင်တွေလည်းအဲ့ဒါလိုပါပဲဒီကာလမှာလှုပ်ရှားခေါင်းဆောင်တဲ့သူကနေရာရမှာပါပဲတမိုင်းကြံရမှာပါပဲဒီကာလမှာဘာမှမလုပ်တဲ့သူဟာတော်လှန်ရေးပြီးသွားရင်ဘာမှဟုတ်တော့မှာမဟုတ်ပါဘူးဒီကာလမှာ order အပြောင်းလဲတွေလည်းအများကြီးဖြစ်နေပါတယ်ဥပမာတစ်ခုပြောပါမယ်88ငိမ့်ပွင့်အဖွဲ့ဟာအရင်ကတူညီတဲ့မူဝါဒအောက်မှာတူးချင်းစီထင်ရှားတဲ့ကျောင်းသားခေါင်းဆောင်ဟောင်းတွေနဲ့စူးစီးခဲ့တာပါအခုဒေါ်လာရေးဖြစ်ပွားပြီးတဲ့နောက်မှာတော့ရက်တီချက်တွေကွဲလွဲကုန်ကြပါတယ်လှုပ်ရှားပုံတွေကလည်းမတူညီကြတော့ပါဘူးအဲ့ဒါကြောင့်88ငိမ့်ပွင့်ဆိုတဲ့နာမည်ကိုဘယ်သူမှမပြောကြတော့သလိုဒေါ်လာရေးပြီးသွားရင်လည်း88ငိမ့်ပွင့်ဆိုတာပြန်ပေါ်လာဖို့အကြောင်းကတိတ်နေသွားပါပြီလာရှုံနာကဟန်နာကျေးရွာအုပ်စုနားလိုင်ရွာမှာ SSPP SSA ရှမ်းပြည်တပ်မတော်မြောက်ပိုင်းနဲ့ကိုကတ်တပ်ဖွဲ့ MNDAA တို့တိုက်ပွဲဖြစ်တယ်လို့ SSPP ရှမ်းမြောက်ဘက်ကသတင်းထုတ်ပြန်ပါတယ်ဇွန်လ1ရက်နေ့မွန်းလွဲတနာရီလောက်မှာတိုက်ပွဲစတင်ဖြစ်ပွားပြီးတော့မွန်းလွဲ2နာရီခွဲအချိန်ထိတိုက်ပွဲချိန်တနာရီခွဲလောက်ကြာတယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲကိုကိုကတ်ကစတင်ပြီးတော့အလစ်အငိုက်ခြုံခိုတိုက်တယ်လို့ရှမ်းမြောက်ကသတင်းထုတ်ပါတယ်ဒါပေမဲ့အပြစ်ထန်တိုက်ပွဲဖြစ်ပြီးတဲ့နောက်မှာကိုကံဘက်ကပဲတပ်သား10ယောက်ကြာဆုံးတယ်လို့သတင်းထုတ်ပြန်ပါတယ်။ရှမ်းမြောက်ဘက်ကအကြအဆုံးရှိမရှိကိုတော့ဘာမှရေးသားထားတာမတွေ့ရပါဘူး။နားလိုင်ဘက်မှာစတင်ပြီးတော့တိုက်ပွဲဖြစ်ပွားပါတယ်။ဟန်နာကြေးရွာနာမှာနောက်တစ်ချိန်ထပ်ဖြစ်တယ်လို့ဆိုပါတယ်။ဒီသတင်းဟာသတင်းဆိုးပါ။တော်လိုင်းတပ်ဖွဲ့တွေကြားထဲမှာပြစ်ခတ်မှုဖြစ်ပွားတာဟာအလွန်မကောင်းတဲ့ကိစ္စပါ။စစ်ကောင်စီတိတ်ကြိုက်မဲ့သတင်းမျိုးပါ။အေဗီလာနှောင်းပိုင်းကလေးကရှမ်းမြောက်နဲ့ကိုကန့်အကြားမှာတိုက်ပွဲ၈ကြိမ်ဖြစ်ပွားခဲ့တယ်လို့ SSPP ရှမ်းမြောက်ဘက်ကသတင်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းကတော့ကြာဆုံးတာမရှိခဲ့ပါဘူး။အခုတော့ကြာဆုံးတဲ့အခြေအနေအထိဖြစ်လာတယ်ဆိုတာဟာຫນွေဦးတော်လှန်ရေးတစ်ခုလုံးအပေါ်မှာပါ။ခဲရိုက်လာနိုင်တဲ့ပြဿနာကြီးတစ်ခုလို့ဆိုရမှာပါ။ရှမ်းမြောက်နဲ့ကိုကန့်အကြားမှာဆွေးနွေးမှုတွေရှိပါတယ်။ဒါပေမဲ့မပြေလည်ခဲ့ပါဘူး။စစ်ကောင်စီကိုစန့်ကျင်တော်လှန်တဲ့တော်လှန်ရေးမှာကိုကန့်ကအင်အားကြီးကြီးမားမားနဲ့ထိထိရရပါဝင်ခဲ့ပါတယ်။အဲ့ဒါကြောင့်လဲဩဇာတက်ခဲ့ပါတယ်။ SSPP ရှမ်းမြောက်ကတော့စစ်ကောင်စီနဲ့တိုက်ခိုက်တာမရှိသလောက်ပါပဲ။